哇！喂，奥利桑。有点亮，这有披萨吗？耶，酷啊！这真好喽，我嘛撸得了嘛吧，嘛克里里哦，毛特注意嘛皮吧耶。是啊，那个克里里的哦，毛特注意嘛吧。今天毛利加来吧。今天咪咪。好好好，我先。啊哈。回去吧嘞。我先走，我先走嘞。啊，牛嘞，我爱你，我爱你。哎妈，牛嘞。啊，我爱你，我爱你，真的。哎，我爱你。哇。哎。真的嘞。到哪到哪的。啊，你讲。那个嘞，那个。OK， 拿好没？拿好没？ဒီမှာတော့မိသားစု30 HR 26စုပဲရှိတယ်ခင်ဗျာဒီမှာတရားခွက်လေးတော့အားလုံးရောက်တာလေးတော့များအောင်ဒီချိန်ကငါဖက်တွေ့တဲ့ချိန်ပဲဒီကငွေရဒီပဲဒီကျုံးမှာနေတယ်ဆောင်းရဒီကြရင်ဆောင်းရဒီရဲ့ငွေရဒီရဲ့ငါဖက်တွေ့တယ်ခင်ဗျာတော့ကြာလေးမှရင်ငါဖက်တက်မယ်ဆိုတော့အဲ့မှာသူတို့လေးလောက်ထားနေအဲ့လေးစိုက်တွေအထက်မှာများရဲပဲအဲ့တော့ကျွန်တော်တို့ဒီစပက်ကျုံးမှာတွေ့ရတဲ့တက်ပင်စိုက်တွေကြီးတဲ့တက်ပင်စိုက်တွေသူ့စားတယ်ယောက်ကြာလေးမှရင်ငါဖက်တက်မယ်အဲ့မှာ၂ယောက်ရှိရင်၄ရှိရမယ်၃ယောက်ရှိရင်၃ရှိအဲ့တော့ကျွန်တော်တော်နေသွားတယ်လူကျန်တဲ့တပည့်ဆိုင်ရှိပြီတော့ခုတ်တယ်ခုတ်ပြီးတော့ကွက်ပုံကိုချင်းရင်လောက်တာခင်ဗျလောက်ပြီးတော့ဆယ်လိုက်တယ်တော့ငါဖက်တဲ့နေမှာသုံးတဲ့ပစ္စည်းပေါ့သူ့ဒီကျွန်တော်တို့အခုရင်ငုတ်တဲ့မြင့်မှန်လေးမှာမဲ့သုံးလီတာဖြစ်လိုက်မယ်အဲ့ဒါကြာတော့ကျွန်တော်တို့ဒီစုပ်ကို3,700ပေးရတယ်ဆိုတော့နေ့တိုင်းအနေဒီရောပေါ့အာဘာမဲ့နေ့စားသမားရီအတွက်ကကျွန်တော်တို့ဒီလက်လုံးလက်စားသမားရီအတွက်ကတော့ဒီဟာဝယ်ဖို့အတွက်ကအဆင်မပြေဘူးခင်ဗျ3,700ဆိုတာ3မီတာစုတက်ကအာနေရစာ3ရစာလောက်တွေ့အစီအစီလိုက်ရအဲ့တော့ဒီအောင်မွန်နိုင်ရဲ့အတွက်ကိုသူတို့ဒီတွန်းထဲသွားတဲ့ခါကျရင်သူတက်ပင်ချတယ်ဒါပေမဲ့သူတို့လည်းသူတို့နဲ့အဆင်ပြေတဲ့ဟာဆိုသူထွင်းဟောပေါ့ဒီမြင့်မှန်နဲ့ကိုက်ရတယ်မျက်နှာနဲ့ကိုက်ပြီးတော့ဒီတက်တော့ထွင်းတယ်ခင်ဗျထွင်းပြီးတော့ကျွန်တော်ဒီ plastic blue hole တွေကိုအဆင်ကုန်နဲ့ကတ်တယ်ကတ်ပြီးတော့ဆက်လာပါကိုင်းကြတယ်အဆင်ပြေဆိုရင်သူတို့ရေအောက်ဆင်တော့အောက်ဆင်ပေါ်မိနစ်20လောက်ရေအောက်မှာကောင်းကောင်းငုံနေခင်ဗျ free dive အဲ့တော့ဒီကသူတို့လုပ်ငန်းဒီပါဆိုတော့ကျွန်တော်ပလဲစာမယ်ဒါပေမဲ့ကျွန်တော်တို့ဟိုဟာစာမယ်ဒီပင်လက်ပြော့ကြောက်ကိုခေါ်ရတာစာမယ်တပေါ်ဝငှက်တိုက်တွေစာမယ်နောက်ပြီးတော့ကျွန်တော်တို့ဒီပါပေါ့အာပြားကြီးစစ်စစ်တွေထုတ်ဆက်နေရခဲ့ကြဗျအဲ့လိုတို့ခါကြိုက်ငါးကြီးအဖက်တွေရတယ်ငါးကြီးအဖက်ကတော့ဒီအရောက်တင်ကြမှာတယောက်ရောက်ပေါ့ထိတယ်ဗျာသူကကုကန်နဲ့ဆိုင်ရရရဆိုပြီးကြည့်တယ်နောက်တော့ကျောမှာနေလိမ့်ကြမရှိဘူးဗျာသူကတော့ဘူးကဒီအချက်ပဲနေတယ်ဒီကျောကိုပထမဆုံးဒီ MRT 4 interview တဲ့ခါမှာတော့ပြောရဲဆိုတော့ဒီကျောပေါ့ဘာလို့ရင်စားရောက်လဲလို့ပြောတယ်အဲ့တော့ဗမာလည်းသူရင်ရောက်တယ်လို့ပြောတယ်စလုံးလည်းသူရင်ရောက်တယ်လို့ပြောတယ်ကရင်လည်းသူရင်ရောက်တယ်လို့ပြောတယ်မဲကျော်တို့တွေ့ရမှာဒီစလုံးကြီးအာသူများကျောင်းမှာလိုက်နေတဲ့ဒုစားပေါ့ဗျာကျွန်တော်တို့ဆင်းလာတဲ့ JTG အချိန်တော့ကျွန်တော်စလုံးကုန်းလို့ခေါ်တယ်ဘိတ်မှာပေါ့နော်စလုံးကုန်းလို့ခေါ်တယ်စလုံးနေရာဒီလာတယ်လာပြီးတော့ booking နေပေါ့သူတို့မျိုးနဲ့သူတင်သားလို့ခေါ်တဲ့နာမည်ကျတော့ booking လို့ခေါ်တယ်အဲ့တော့ဒီတင်မောစိတ်မှာသူလာနေတယ်နေဘက်တမှာချစ်တုစားတော့ကြဒီအချိန်တော့တင်ခိုင်းတာချစ်တုစားတော့တယ်ဒီဒီစီးမှာကျွန်တော်မိသားစုနဲ့နေစုပါတယ်သုံးစုပါတယ်အဲ့လိုလေးစိတ်ကြီးကြီးဆိုရင်ကျွန်တော်မိသားစုသုံးစုတော့ပါတယ်အော်လေဘာနေရတယ်အဲ့မှာချစ်တုစားတော့ပြီးတော့နေရတယ်အဲ့တော့အဒီစလုံးဒီဘက်မှာကျတော့ကျွန်တော်တို့ကဒီဘေးမှာကျတော့အများကြီးနောက်ပိုင်းကျတော့ပြည်နယ်မြို့ပိုင်းရအောင်ပြည်နယ်ဆုပ်ဆုပ်ဘာဖက်နေနေရကွာဆက်ကနေပြေးလာအဲ့တော့ပြည်နယ်ဆုပ်နေဒီဘက်ရောက်လာတယ်ရောက်တော့ဆယ်ဒီကမိုးရပြီမကျုံးမှနေလေးရှိတယ်ပြန်နဲ့ဆောင်းရပြီကျွန်တော်မြည်ရဒီကျတော့ပင်လယ်မှာနေတယ်သုံးလလေးလကကြက်ကြီးလုံးနေတာပေါ့ဒီမိုးရဒီကြိုင်ပင်လယ်မှာနေလို့စင်ပြီးတော့ကျုံးပြီခင်ဗျားလည်းချစ်လို့မရဘူးခလေးလည်းဒီကနေလို့စင်ပြီးတော့အဲ့ဆိုကြောက်ခုတယ်ဒါပေမဲ့ဒီလိုတိတက်အိမ်ဆောက်တယ်ဆိုတာလေ့ထားမရှိဘူးဗျာဘာလို့လဲဒါဒီတယ်လေးဆောက်လိုက်တယ်ရောက်တဲ့နေရာမှာတဲဆောက်ပြီးနေတယ်စားတော့တယ်လေးရိုက်ကြိုက်ငါပြတ်ကြတယ်ဘယ်တော့ဒီကျောင်းမှာနေသူတို့ကကျတော့လက်ဆက်တယောက်ရှိတယ်သူတို့ထုတ်စုမျိုးနဲ့သူကလက်ဆက်တယောက်ရှိတယ်သူတို့ကကျတော့ဒီဘူးရမှာကျတော့ပရိုဘူးဖြစ်ရှိတယ်ခင်ဗျာဘော့ဘော့ပုတ်တင်နေပြီနဲ့မိုဟာနာအဲ့တော့ဒီတို့ net through ဘူးရ net ပွဲလုပ်တာရှိတယ်တော့ဒီမှာတော့မလုပ်ဘူးကျောင်းလက်ငန်းဆိုလို့ကြမှာလည်းလုပ်တယ်လက်ငန်းဆိုရမှာကျတော့ဒီကွာလုံးကပုတ်ပြင်းတယ်လက်ကုံလည်းရှိတယ်လက်ကုံမှာကျတော့သူကအယုတ်နှစ်ယုတ်ရှိတယ်ဝေတစ်ယုတ်ရှိတယ်အဲ့တော့နေပြန်ပြီးရှိတယ်အဲ့ကျွန်တော်မိတ်ရဲ့ဒီရဲ့တက်ဂီတာပါလဲဆိုတော့ဒီငွေကြတော့သူတို့မျိုးနယ်စုအန်ရယ်ဆာမယ်ဆိုရင်သူတို့မျိုးနယ်စုကောက်ဝဲလို့ရအောင်ဒီကောင်အဆောက်အအုံသူတို့ပေးတယ်လို့ပြောတယ်
နောက်တစ်ခုကနေပြန်ကျတော့သူဒီမျိုးနဲ့ဒီမျိုးနဲ့သွားရင်အမေကလည်းစစ်သွင်းလို့ရတယ်ဆိုတဲ့တင်ကြတဲ့သူကသွားတယ်နောက်ခုကျတော့အယုတ်နှစ်ယုတ်ကမင်းလေးယုတ်နဲ့ရပြန်လေးလို့ထားတာလေသူတို့မျိုးနဲ့ဒီလာလောင်သားကြီးဘာလို့မျိုးနဲ့ဆိုဒီအဲ့လိုပုံစံဆိုတာသိအောင်ပြရလို့ပြောတယ်ဗျာသူနဲ့ကိုတက်ကြည့်တယ်အဲ့တော့ဒီကျောင်းမှနေတယ်သူကမိုးရကြကျောင်းမှနေတယ်တကယ်လို့အာကျောင်းမှနေတဲ့အခါကျတော့သူနေတော့ဖြစ်တဲ့အခါကျရင်ရှုပ်စီရပြတဲ့နေတာမရှိဘူးလက်ချာနေပြတယ်ဟုတ်ဟုတ်ပြီအဲ့ဆိုလက်ဆရာနဲ့ပြတဲ့ခါကျရင်ဗနက်ဆရာမင်းတို့လက်ပြူစာထားတယ်လို့ပြောပြီးဆိုတာနဲ့သူကအဲ့တော့လက်ဆရာငါတို့ဘယ်လိုလုပ်ပြရမလဲဆိုရင်ငါတို့လက်ပြူစာပါတောင်းမရမယ်အဲ့မှာပင်လယ်လိုက်ပါမယ်နှစ်ပိုင်းပါမယ်ဒါပြတော့လင်းတို့လင်းဆွဲပါမယ်အရက်စပါအဲ့ဒီနဲ့ပြူစာပါတာတယ်ပြူစာပါတာချင်တဲ့လက်ဆရာအဲ့တောက်တယ်ကျွန်တော်လက်ဝင်နေပုံစံလို့ပေါ့အဲ့လက်ဆရာတောက်လိုက်တယ်တောက်ပြီးတော့အေးကောင်းစေလို့ပြောရတယ်နေကလုံးဝအကောင်းသူကအဓိကပါဆိုစိတ်နဲ့ကူသွားတယ်ကိုသူတယောက်ကိုစိတ်နဲ့ကူတယ်ဒါပြတော့သူတို့မှမွေးနေ့မွေးတက်ကင်းမမှတ်ထားဘူးဒီမှာဒီမှာရှိတဲ့ဟိုအပိုင်းတော်များရှိတယ်ဒီမှာကျတော့အပိုင်းကြတော့လုံးဝအစစ်မှန်နေကျန်တဲ့ကလေးကြတော့ဗမာနဲ့အိတ်ထောင်ကြတယ်ဆိုဒီကျောင်းမှာကြတော့၃မျိုးရှိတယ်ခင်ဗျဗမာရဲ့ခင်ရဲ့စလုံး၃မျိုးရှိတယ်၃မျိုးရှိတော့ဒီဗမာနဲ့အိတ်ထောင်ကြတယ်ဆိုရင်ခင်ရဲ့အိတ်ထောင်ကြစီမယ်အကပြားတိကတော့ဒီမှာကြောင်းတက်တဲ့ကလေးတော်များဒီဘာသာကြောင့်၃မျိုးပြောတတ်တယ်ခင်ဗျဗမာလိုပြောတတ်တယ်ကင်လိုပြောတတ်တယ်သူတို့ရဲ့မော်ကင်းဆွဲစကားကောင်းပြောတတ်တယ်အဲ၃မျိုးပြောတတ်တယ်အဲ့တော့တကယ်အစ်စ်တွေဘာကြီးတော့ဝေးလို့ရတယ်ဘာအစ်စ်ဘလောက်ရပြီလဲဆိုတော့မသိဘူးတဲ့သူကမမတ်ကိုမမတ်ထားတာတကယ်တော့အိမ်သားပဲသွားကြည့်ခြုံနေတော့ဆီအခုထိပဲဒီတိုင်းပဲအိမ်သားပါမရှိဘူးနောက်တော့အိမ်မှာလူမရှိဘူးသေးဟိုမှာလေကကြည့်လိုက်ခင်ဗျကိုလေကအဲ့အဲ့လေကပွာထားတယ်ခင်ဗျပွာထားတယ်အခြားလူတွေလာမှကြောက်လို့တကယ်လို့လူရှိတွေလေကောက်ကတ်ထားတယ်လေကောက်ကတ်ထားရတယ်အဲ့တော့တချို့အိမ်တွေမှာကြောက်အပေါ်ဆွဲပြီးတော့တင်ထားရတယ်သူတို့တွေဒီအလုံးလုံးတော့ရတဲ့ပိုက်ဆံတွေအားလုံးချွေဝဲတာရှိမယ်ချွေဝဲတဲ့တကယ်လို့စလုံးသီးလာမှမသိတာသိတာသိကျင်ရွေးလက်ဆက်ချောင်းစီဆက်ချောင်းလုံးမှချွေဝဲထားတယ်မိန်ကလေးဆိုရင်ဒီကနေဒီကြည့်လက်ကောက်ဝတ်ထားရှိတယ်အဲ့ဒါစလုံးကစလုံးသီးပဲအဲ့တော့ကျိုးစီဘယ်လိုခွဲဆိုဒီလိုခွဲလို့ရတယ်နောက်တစ်ခုရှိတာအရင်တော့အမတို့သိလိုက်မယ်ခင်ဗျအဲ့တော့ပြောရဲဆလုံးနေရဒီကလေးမူမူချင်းရည်တဲ့ကုတ်ချပြောတယ်ဒီနှစ်ဒီနှစ်တည်းလို့ပြောရဲအဲ့ဒါနည်းနည်းတော့ကျွန်တော်စဉ်းစားကြည့်တယ်အဆင်မပြေလောက်ကိုထင်တယ်ပို့ဘာလို့ဆိုတော့ကျွန်တော်စဉ်းစားကြည့်တာပေါ့အားလုံးလည်းအခုလည်းတွေးကြည့်ရတယ်အဲ comment လည်းနေပေးလို့ရတယ်ဘာဆိုတော့လေးပေါ်မှာနေတဲ့ခါကျတော့တောက်တဲ့ရည်ပဲပါလိမ့်မယ်ပြောချိုးတဲ့ရည်မပါဘူးတောက်သုံးရည်ပဲပါလိမ့်မယ်အဲ့တော့ချမင်းချစ်လို့ရမယ်တောက်လို့ရမယ်ချိုးတဲ့ရည်ကျတော့ကျွန်တော်ရင်ငံမိတ်ချုံမရအောင်မယ်ကျွန်တော်လည်းအခုပင်လဲသွားတဲ့ခါကျရင်တချို့နေရာတွေမှာကျတော့ကျွန်တော်ရည်ချိုးလို့မရအောင်အဲ့တော့တောက်တယ်ညနေနဲ့ပါတိတ်လိုက်တယ်ခါကြမနေတက်ဘူးခါကြကျွန်တော်မင်းလာမတက်ရမနဲ့ဒီတိုင်းမင်းတောက်ရတောက်ပြီးတော့နေရခါရှိတယ်အဲ့တော့ကလေးမွေးမွေးချင်းချင်းကလေးကိုတက်ဆင်มาရတော့မယ်ကျွန်တော်တို့ကလေးကိုဘာပြောကျွန်တော်တို့နေလေးတက်ဆင်လို့มาရတော့မယ်အမေလည်းတက်ဆင်လို့มาရမယ်ရေချိုးမရှိဘူးအဲ့တော့ရေထဲဆင်တော့ကလေးတက်ဆင်တာတော့ပဲရှိလိမ့်မယ်ထင်တယ်ဘာလို့စဉ်းစားကြည့်လေအမေတယောက်ကလေးကိုတက်ဆုံဆုံးလောက်တော့ဘာမှမလုပ်ဘူးလေသူလည်းမွေးတာပဲဟာကြီးအဲ့တော့ဒီလိုပုံမှန်နဲ့တက်ဆင်လို့တော့ပဲရှိလိမ့်မယ်ထင်တယ်အဓိကကတော့ကျွန်တော်ဟိုဘာပြောရေချိုးမရှိလို့ရေမှနေတဲ့ဟုတ်တယ်ခင်ဗျအဓိကတော့ရေမရှိလို့လည်းပါတယ်ရေမရှိလို့တောက်တော့ရေမရှိတဲ့ဟာဆားလိုက်နေပြန်တော့ဆေးမရအောင်မယ်အနေထားလို့ဖြစ်သွားလဲနောက်တစ်ခုရှိတာကသူဒီဗုဒ္ဓဘာသာလည်းမဟုတ်ဘူးဖဲ့ရတယ်ဆရာကဘုရားအဓိကနဲ့ကိုယ်ပြန်တော့ပဲရှိတယ်ဒီမှာတော်များလို့ရှိတယ်ဒီမှာကျွန်တော်အပိုင်တော်များလို့ဒီမှာကျွန်တော်ငါးဖန်းလို့မနိုင်တဲ့အရွယ်ကြီးဖြစ်နေတော့ကြံခဲ့တယ်ဒါပေမဲ့ရေအောက်မှာငုတ်တဲ့ခါကျတော့ကျွန်တော်တို့ကသုံးတဲ့ဒီမြစ်ဟိုဘာမြစ်ဒီသုံးတဲ့ရင်ကုန်မြစ်မှန်ကျတော့ကျွန်တော်တို့ဒီဒုရယဝင်တဲ့ပစ္စည်းတွေမနိုင်ရထုတ်တဲ့ပစ္စည်းမဟုတ်ဘူးကိုယ့်အကူလှုပ်ထားတဲ့ပစ္စည်းဖြစ်တဲ့အတွက်ကိုရေအားနဲ့ရေအောက်ငုတ်တဲ့ခါကျမျက်လုံးနဲ့ရေဝင်တယ်မျက်လုံးတော်များမရှိရဲတော့နေတယ်အသားရောင်လည်းနေအောင်ကြည့်ရှိတယ်ဆားငယ်ကြည့်တော့ဘာရဆုပ်ပြတ်တတ်တယ်တော့ပုံမှန်အသက်40ပြီကျွန်တော်တို့60လောက်နေရတယ်ခင်ဗျာနည်းနည်းခန္ဓာကိုကြာလာမြင်တယ်ဒါပြလို့သူတို့ကတယောက်စီကဒီစားသုံးစီပေါ့နော်တလောက်ကိုဟောကတလောက်မှစီ20သားပဲကြာတယ်ကို40သားပဲတော့တယ်မိသားစုစုမှာနော်မိသားစုမှာတော့အဲ့ဆို500 600လောက်ကိုကျွန်တော်စီးချီစားနေတယ်အဲ့တော့ကျမ်းမိုင်းနဲ့ညီရတဲ့ကိုသူ့မှာသွေးရောဂါမရှိဘူးလုံးဝမရှိစီးရောဂါမရှိမှာအဓိကငါ့ကိုကင်တာမဟုတ်ဘူးညတော့ကျွန်တော်တို့ကမ်းချီမှာပုတ်တဲ့ပုံစံလို့ဟောဒီတိုင်းအခြေခေါ်ပေါ့ဘတ်တယ်မပါတော့ခွေမထုတ်တော့ဘူးဒီတိုင်းမဖုတ်လိုက်တယ်အဲ့တော့ကျွန်တော်တို့ချက်သွားတဲ့ခါကျကျွန်တော်တို့အခြေခေါ်လန်တဲ့ခါကျရင်အခြေပါပါသွားတယ်အဲ့ဒါမှပြန်စားတော့လုံးဝဒီပါပေါ့ press ပြန်နောက်တစ်ခုကပါတော့တန်တဲ့နည်းများပြီအဲ့တော့ခါကျရင်တချို့ကတန်တဲ့များလို့လည်းတအားရောခန္ဓာကိုယ်မှာဘယ်လင်းသိမ့်မမြောက်ဖြစ်သွားတယ်အဲ့လောက်ပဲရှိတယ်ကျွန်တော်တို့ဘာမှမရှိဘူးဗျာဒီကျွန်တော်ဘက်မှာရှိတာဆို၄နေရာပဲရှိမယ်ဒီညောင်မိုင်းရွာတရားရှိမယ်ဒါပေမဲ့ဒုံပလဲအောင်ရှိမယ်ဒါပေမဲ့ကျွန်တော်တို့ဒီလင်းလုံးဆွဲရွာတရားရှိမယ်ဒါပေမဲ့လင်ငန်းဆွဲရွာရှိမယ်လေရပါစီလေကျွန်တော်ပြိမ့်ပါကျွန်တော်တနေ့တိုင်းဒီဇိုင်းလုပ်ပါဘောတနေ့တိုင်းဆိုတော့ကျွန်တော်ဘိတ်မြို့ပါဘောနော်မဲကော့သွားမှမှကျွန်တော်မတ်ဂျက်ဖလက်ရှိမယ်ညာဝီရှိမယ်ဇာတိတ်ကြီးရှိမယ်အဲ့နေရာကျတော့လုံးဝနောက်ပြီးတော့ဂျလန်ကျော်အဲ့မှာကျတော့ဂျလန်သာနာပြုဆရာတော်နေတဲ့နေရာဂျလန်ကျော်ပဲအဲ့မှာကျတော့လေးနေရာရှိမယ်ဂျန်နေနေရာရှိတယ်ဒီမှာကျွန်တော်တို့ရဲ့အောင်းလုံးတော့မရှိနိုင်ဘောနော်မဲဒီနေရာတွေမှာကျတော့လုံးဝအမော့စ်တွေအများကြီးပဲအကုန်လုံးလိုက်သူကဒါပြောသူကနေရာဆိုတော့အဲ့နိုင်ဒါပေမဲ့အခုရှိတာယူရမှာကျတော့ကျွန်တော်ပထောင်းတို့နောက်ပြီးတော့ကျွန်တော်တို့ဒီဆလုံးတွေတော်များလို့နေရာပေးထားတယ်ရပြီအိမ်တွေတရားဆောက်ထားပြီးတော့ကျမတို့တဲ့ဘာမှမပြသာမလို့ဘယ်လိုစီစဉ်နေလို့ရလဲဆိုတော့ဒီကဒီဘက်ကဘာမှမလုပ်ပေးနိုင်တော့သွားမှာပဲကိုသွားမှာပဲဟုတ်တယ်ဒီဘက်ကဘာမှမလုပ်ပေးနိုင်တော့တော့ခုစီတာကျွန်တော်တို့ဒီစာသင်ကျောင်းသွားတယ်
ဒီကတော့ဒီခါကျရင်ကျွန်တော်မြန်မာတွေမှာတော်များလို့ရှိတယ်ကွာဒီခါကျရင်မျိုးနဲ့စုခုနေတဲ့ပုံစံမျိုးဖြစ်သွားတယ်ဆိုတော့စာရောင်းခုသွားတယ်နည်းနည်းလေးကျွန်တော်တို့ကစာမရဘူးနည်းနည်းအုံလောက်ညာထိုင်းတဲ့ခါကျတော့မင်းတို့အစလုံးနဲ့ပြူပဲဆရာလေးပြောခိုင်းတယ်ကျွန်တော်တို့လည်းအမှန်တကယ်ကျွန်တော်ပြောခိုင်းတယ်ဘာလို့ကျွန်တော်ဒေတာမှာကျတော့ကိုကြီးကျတော့အာဒီပေါ်ရင်ကျတော့စလုံးသားတိတ်မသိဘူးကျွန်မကျတော့စလုံးသားသိတယ်ဆောင်ရောက်တယ်မင်းတို့အစလုံးနဲ့ပြူပဲထုတ်တိုင်းထူတော့ဘာမှမဟုတ်သူတို့ထိသွားပါရဲ့နောက်တစ်ခုကအင်ဂျင်ပေါ်ထားကိုကျွန်တော်လည်းပူထွက်ခါရအင်ဂျင်ပေါ်ထားကိုကျောင်းသားပြည့်အိမ်မှာပြည့်အဲ့ဒါပြောပြီအဲ့ဆုံးလို့ဝင်လို့မပါဘူးအဲ့တော့ automatic သူတို့ထိနေတော့တိုက်တော့အဆင်မပြေတော့ဘူးနေသူတို့ဖြစ်နေတွဲလို့ကန်တာအများကြီးရှိတယ်ဖြစ်တယ်ဟုတ်ကဲ့ဗျာဝါသူဒီမဟုတ်ဘူးသူတို့စိုက်ကြိုးတိစိနေနေရတယ်သူကသူထိုင်နေတယ်ဟိုပေးရင်လည်းပေးနေတယ်ပြီးပြီနော်အဲအဲဝင်ကြည့်အောင်နော်အဲလဲဒါနေနေအော်တက်နာလေโอ้โหแล้วเต้นอะไรเนี่ยฮะเนี่ยเต้นเต้นเต้นโอ้ไปมาซ่าโอ้ไปแม่จ้าแม่จ้าพี่ตัวมาเออตู้บ่ได้จะโจ๋อะไรบ่พ่อพ่อเฮ้ยมีนะเดี๋ยวล่ะมาตัวไอ้ไปฮอดเด麦克你家都去过了就在那。我也想去。你看他这些龙凤鸟家。你都哎，你都在那块。你都。ဟုတ်ပါကူသူတို့ယူရနေတယ်အလဲမရထားကူသူတို့ထွေးတစ်သားတလုံးလုံးထွေးနာတာပါအော်ဟုတ်ပါအလောင်းမင်းလောင်းငတ်နေမှာဒီနေရာကပြင်းနေတဲ့မှာရှိတယ်တကူတယ်တော့ရေချိုထွက်တဲ့နေရာပါว่าช้อတော့ช้อเลยเว้ยช้อတော့ช้อပါလေကြောလို့ပဲရုပ်လဲช้อပါလေနေရာရလဲช้อပါလေฮัลโหลฮัลโหล
ยาขุนจีดังโกนี่เลยนะเนี่ยเลยอ่ะเนี่ยอะไรอ่ะโอ้ยยีเลี้ยหนุ่ยเดียวไปยีเลี้ยหนุ่ยเดียวไปเอามีสูบเบียร์พอกว่าเดี๋ยวนี่ไอ้ยาเรียนนี่ตัวนายกินละยันเด็กไอ้ยาเรียนไอ้ที่แบบฮะดีเป็นนี่กูดีเป็นนะကိုစင်ကျွန်တော်တို့ဟိုတယ်ကနေစထွက်တော့ဖို့အတွက်တင်ဆင်နေကြပါပြီကျွန်တော်ဘိတ်ပြန်ခကြီးစင်ကတော့ဆုံးတက်တော့မှာပါကျွန်တော်တို့မြိတ်ကနေစထွက်ဖို့အတွက်အမှတ်တရပုံလေးပေါ့နော်အခုဆိုရင်ဒီမြောင်ဘုတ်တို့မှရိုက်တဲ့အမှတ်တရပုံလေးကနေစတင်ပါတယ်အခုဆိုရင်တော့ကျွန်တော်တို့မြေမျိုးမှာရှိတဲ့ဈေးရဲကိုရောင်းနေပါတယ်။ကိုဒီဒီလိုက်ဝယ်ဖို့လိုက်ကြည့်နေပါတယ်။ငါ6ဆိုင်ပါเอาเด้อเอาเด้อไปเลยดูอะไรชูเชียงก็ไปดังคุณอยู่เอ๊ะเดี๋ยวนี้เอ๊ะเดี๋ยวนี้ก็มีดีด้วยอ่ะจะไปดังตรงนั้นอ่ะไปเลยครับแล้วก็สั่งไปดังที่ไหนเนี่ยที่ไหนအင်္ဂန်ကြောက်စီတာမရှိရှိပါလေအင်္ဂန်ကြောက်လည်းမအဲ့ဒီထားပါဘာလို့လဲနှစ်ကောင်းမလေးလို့သဘိတ်တော့မယ်သဘိတ်တော့တစ်ဆက်စီရဘိတ်တန်နဲ့ပေါ့ပေးလိုက်တယ်ပေါ့ပေးလိုက်တယ်သဘိတ်တော့တစ်ဆက်စီရဟုတ်ပါနဲ့
ပေးလိုက်ပါအဲမရဘူးတဆက်တော့တုတ်ထားတာဟုတ်ဘူးဒီလူပြောတာပေးလိုက်ပါလို့ပြောတာဩမှတ်လိုက်ရတယ်ဆိုင်အရင်ပြောမလို့ပါဟုတ်ပေးလိုက်ပါလို့ပြောတာဟုတ်ပေးခိုင်းတယ်ဒီအမတော့ဝယ်ပါလားဒါမှမဟုတ်ရင်ဒီအမနိုင်ပြီပါလားအေးရောလေတိုင်းမျိုးပဲရှာလို့ရလားတူတူပဲလားကိုပါဘီဟာရှင်းရအောင်ဒီနော်ကျွန်တော်တို့ပြီးအလုံးထုတ်လိုက်ပါဘုရားဘာဝင်အချမ်းရောင်းပေးထားတယ်မအချောင်းအချောင်းဘာကချောင်းမကောဆက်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 ရောက်ဖားလိုက်ရှိတယ်မကောဆက်ရောက်ဖားစစ်တယ်တမီးပြလိုက်ကမလေးအာခိုးဆက်တယ်ဒါငါခိုးဆက်နဲ့ရောက်ဖတော်တော့ဗောနော်။ဘာငါခိုးဆက်ရောက်ဖ။ဘယ်သူမှညမပေးထားတယ်ဗျာ။ခိုးဆက်နဲ့ပြီ။ဘလို့ပြီးလို့ပြင်မတော့မသိဘူးနော်။ဒါမဲ့ခိုးဆက်နဲ့ခိုးဆက်ရောက်ဖတဲ့။ဒါမလေးငါခိုးဆက်။ဒါပဲရှိတော့တကောင်မရှိရ။ချမ်းရောင်းလိုက်ပြီမင်းရော။ဒီမှာဇမပိုင်းပြီးထပ်တပိတာတပိတာ2000ကွာ3000ဒီပုံတော့ဘယ်လိုလဲ2000 1000ရောက်မှာ6000ရောက်မှာပြာစလုံးစလုံးလူမျိုးပဲကလေးတကောင်ပါနော်ပါလာပါလေခကြီးမာဝဲမာဒီမာရာအားနေဆိုင်ဆိုင်ရောက်ပြီတဆိုင်လိုက်မြည်နေတူပေါ့နော်မြည်ရတယ်ပြမဘယ်လိုရမှာပေါ့ဟုတ်တယ်ဟုတ်တယ်မြည်ရောမြည်ကြည့်ပါမာချေပြရပါလေตัวทานแล้วดูดูนะครับพอๆครับน่าล่ะไม่ใช่หรอกมาปะตันเตะขนาดเลยไม่รู้ดาวล่ะครับอะไรป่ะเกมมุนเกมมุน6ดอกละละ3500บาทว่ะ3500ครับไอ้นี่ว่ะกันจี้ด่าล่ะแล้วไก่จี้ด่ามาโมยว่ะกูไม่รู้ซินซ่านี่เหรอมา2000กูไม่จอกมาดิหายอ่ะซ่อไปดิกูล่ะซันซินอ่ะซันซินจะมาเนี่ยดีอ่ะบ่เว้ยขนาดก้าวมาเลยဘုရားတော့ငါတော့ဘုရားဆက်ပြပေးလိုက်တယ်တော့ဟဲ့ငါလိုက်လေလားဘုရားပတ်စံပြတင်ပြီမင်းကြီးပါပါရှင်နေဘာမှမပါလာဘူးအိုက်ပေါ့ငါတော့တော့ဘုဒီတော့မဟုတ်ဘူးတော့တက်တက်မမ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 မဝယ်လို့ပြီးပြီလားပြီးပြီအားကောင်းပါလား